မင်္ဂလာပါခင်ဗျာ။မှုအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့စာရေးသူစုစုငယ်ခင်ငိမ့်မွန်ရဲ့ကျက်မောင်ညုံနဲ့ကြွဲကြီးဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါရစေ။ကံပေါ့ရွာဆိုတဲ့ရွာလေးကတာယာလှပတဲ့ရွာလေးတစ်ယောက်ဖြစ်ပြီးအင်ဂျီ90ခန်းနဲ့ရွာတက်ထားတယ်။ကံပေါ့ရွာရဲ့အရှိတောင်ဘက်နှစ်ဖာလုံးလောက်မှာတော့ပေါလိုအင်းလို့အမည်ရတဲ့ကျက်ကုံတစ်ကုပ်ရှိတယ်။အချောင်းလန်ရမ်းကျန်တာကြောင့်တယောက်တည်းမသွားမလာရဘူး။နေဝင်ရင်းဆိုရင်တော့လုံးဝကိုဖြစ်တန်းကြီးမပြူကြဘူး။ကံပေါ့ရွာကကလတာအုပ်စုကညနေနေဝင်ရတဲ့အချိန်မှာထန်းတော်မှာထန်းရည်တွေနဲ့စိန်ကျနေကြတယ်။ဒီချိန်မှာထန်းတော်ကိုကြွေးကြည့်စီးပြီးဝင်လာတဲ့လူတို့နှစ်နှစ်စိမ့်မို့လို့ထန်းတော်ကလူတွေအားလုံးဝိုင်းပြီးတော့ကြည့်နေကြတယ်။ကျုပ်နာမည်ကမောင်ညိုပါ။ဒီရွာလေးမှာပြောချင်လို့လာခဲ့တာ။တငယ်ချင်းဖြစ်မိတ်ဖွဲ့အောင်ဗျာ။ဟာရတာပေါ့ဗျာ။ဒီရွာကလူတွေအားလုံးကခင်တတ်ပါတယ်။ဒီရွာကိုလည်းအချိန်မရွေးဝင်ထပ်သွားလာနိုင်တယ်။အချိန်တော့ရွေးရမယ်ဗျာ။ဘာလို့လဲဆိုတော့ကျုပ်ကညနေမှအားလို့ပါ။ဒီအချိန်မဲလာလေလို့ရတာ။ကဲစကားပဲပြောမနေကြနဲ့ထန်းရင်တောက်ကြမယ်။အသားညို့ထန်းတော်မမောင်မောင်ညိုနဲ့ရွာကကလာသားတွေရင်းနှီးသွားကြတယ်။ဒီနောက်ပိုင်းမှာမောင်ညိုကရွာကိုအချိန်မှန်မှန်ပဲရောက်လာတဲ့လာတိုင်းမှလည်းကာသလာသားတွေကိုထမ်းရင်နဲ့မိဆောင်တကားခံနေရှိတယ်။တလာပြောလေကွာတို့ကိုလူစုရတဲ့ကြောင်အေးအเจ้าကတော့မောင်ညိုကိစ္စပဲကွာတို့တွေသူ့ကိုဘယ်ကလာလာလဲလို့မိမတွေ့ထားပြီးသူလာရင်တတိမရကြဘူးတတိမရတာကလည်းတယောက်သေးဆိုတော်သေးတယ်အခုအကုန်သတိမရတာဆိုတော့သူယူသားယူမှာဟုတ်ရလားအေးငါတို့လည်းတန်တရာဖြစ်နေရကြပြီဒါဆိုဘယ်လိုလုပ်မလဲနောက်တကြရင်တော့ငါးယောက်တော့ကအောင်ညိုလာရင်ထိုင်းရင်မတောက်ခွဲပုံးနေကြဘာလို့လဲဆိုတော့မောင်ညိုနောက်ကိုလိုက်ချောင်းမို့ပဲဟာဒီချမ်းကောင်းတယ်ကွာဘသူလိုက်ချောင်းမှာလဲကျုပ်လည်းချောင်းနဲ့ထဲမှာပါမယ်စပ်ပါမင်းကငါလဲငါရောက်ထဲမှာထည့်ထားတယ်။နောက်လျက်ကဖိုးတုတ်ရဲ့မြရင်ရဲ့ကြွကြီးရဲ့တာပေါ်မင်းတို့တွေလိုက်ချောင်းအောင်မယ်။ကျင်းတဲ့သူတွေကတော့မောင်ညုံနဲ့ထိုင်းရင်တူတူတောက်ပေးရမယ်။အားလုံးသဘောတူရဲ့လား။သဘောတူတယ်။အားလုံးသဘောတူတယ်။နောက်နေ့ညနေစာမှာတော့မောင်ညုံတယောက်ကြွကြီးကိုစီးပြီးရောက်ချလာတယ်။ရွေးချယ်ထားတဲ့ကရသားငါးယောက်ကမောင်ညုံလာတဲ့အခါရှောင်နေကြတယ်။မောင်ညုံကထုံးစံတိုင်းပဲထိုင်းရင်နဲ့မိတွေမှာပြီးတော့ပျော့ပျော့ပပတောက်စားကြတယ်။အချိန်ကြာလို့ပြင်းရင်တန်တဲ့ခါကျွဲကြီးကိုစီးပြီးတူလာလန်းကိုဖောက်ခေါ်သွားတယ်။ရွေးချယ်ထားတဲ့ကာသာအုပ်စုကမတိမတာမောင်ညုံနောက်ကနေနောက်ရောက်ခံပြီးလိုက်ကြတယ်။ကိုစံပါပေါလိုအင်းနာကိုရောက်လာပြီးဆက်လိုက်လို့ဖြစ်ပါမလား။ဟာကွာလိုက်မယ်မောင်ညုံကိုမြင်နေရတာပဲ။ကြောက်လန့်စစ်ကိုထိမ့်ပြီးတော့နောက်ကနေအရေးဆုံးကလိုက်နေတော့မှရုတ်တရက်မောင်ညိုပျောက်သွားတယ်။မောင်ညိုလည်းပျောက်သွားရောတဟောနဲ့လေတိုက်လာတယ်။ဟာပါသားနဲ့လေကွာကြောက်လာပြီ။ဟုတ်ပါကွာသူ့အိမ်နဲ့ရောအပေါင်းနဲ့ရောဟာအသက်ရှူကျက်လာပြီ။အချိန်နဲ့မကောက်မို့ကွာရွာကိုအမြန်ပြန်ပေးကြမယ်။အင်မတန်မှကျန်ထားတဲ့ကြက်ကုံးမြေကခြောက်လန့်မှုအစပြောလာကြအောင်စံပါတို့ငါးယောက်ငဲတန်ပါအော်ဟစ်ကရွာဘက်ကိုတုံးဆမ်းမိပြေးကြတယ်။အမလီကွာကံကောင်းလို့ငါတို့လွတ်လာတာမောင်ညိုကလည်းထိုင်းလာတော့ရုံမရှိတာတာလာနောက်နေတော့လိုက်မချောင်းမရစေနဲ့ကွာဟုတ်တယ်ကွာပုံစံကိုကြည့်ရတာမောင်ညိုကလူမဟုတ်လောက်ဘူးဒါပေမဲ့သူကတို့ကိုမှအန်တရမပြူတာထိုင်းနဲ့အမိတောင်တိုက်သေးတာဒီတိုင်းမသိချင်အောင်စောင့်နေကြမယ်ကောင်းပြီလေဒါဆိုငါတို့အချိန်နဲ့ကြည့်ပြီးစောင့်ကြမယ်ကလာသားတွေတန်နေရရှိတယ်လို့မောင်ညိုကပေါလိုအင်းချက်ကုံမှာလေထိုင်တဲ့ကြက်တကောင်ဖြစ်တယ်။မောင်ညိုစိတရဲ့ကြွေးကလည်းကြက်တကောင်ကိုဖန်ဆင်းထားခြင်းဖြစ်တယ်။ရွာကကလတာအုပ်စုကမောင်ညိုနဲ့ထိုင်ရင်တောက်စားကအမြဲတမ်းပြောနေကြတယ်။မအဆက်တဲ့ဘဝမလို့လေအမြဲတမ်းတော့အဆင်ပြေဖို့မလွယ်ဘူး။အဆင်မပြေမှုစားကိုလှုပ်ဆောင်သူကမောင်ညိုနဲ့ပါလာတဲ့ကြက်ကြွေးကြီးကအစာပြူတာ။အာကြွေးကြီးမလာနဲ့ကြောက်တယ်သွား။သွားလာကြပါဦး။မကောင်းဆိုးရတယ်ရိထားပါသားရေငါသားကိုကဲကြပါဦးကျွန်တော်တို့လည်းตาပေါ့အတွက်စိတ်မကောင်းပါဘူးဗျာ
တာပေါ်ဖြစ်တာယုံမယုံရလားမောင်နှူးရဲ့ကျွေးနှမ်းမှာပြည့်လဲပြီးကလေးကလေလိုအိယာထဲမှာလဲသွားတာဟာမင်းကလည်းကွာသူ့ဘာသာနေမကောင်းတာဖြစ်မှာပါအကြီးကြသွားလားမသိဘူးကွာရှောက်မပြောနဲ့စံပါပြောတာပြောလိုက်ရတာသူထင်တယ်လို့မဟုတ်ဘူးလေစိတ်ထဲမှာစွတ်တောင်းနေမိတယ်သူထင်တယ်လို့တာပေါ်နေမကောင်းဖြစ်တာမောင်ညိုတို့နဲ့ပတ်သက်နေရင်ကလသားရီတော်လည်းအနေရဖြစ်နိုင်တယ်ကျန်သူတွေကပါဝေဖန်မှုကိုအပြစ်တင်တာကြောင့်နောက်ထပ်မပြောမိအောင်နေတယ်အောင်မလီတားလီအမေတို့ကိုထားခဲ့ပြီလားတားလီရဲ့ဟာကွာဖြစ်မှဖြစ်ရလေတငငချင်းရတာပေါ်တယောက်လူကအဖျားကြီးပြီးကြောင်ချောချဖြစ်ကအသက်ပါသွားတယ်တာပေါ်ရဲ့အာတုဘရဲလဲပြီးတာနဲ့ထိုင်းဝင်လေးကအရင်လိုလူပြန်စီလာတယ်ထိုင်းလန်းစရာဖြစ်တီးကလည်းဆက်ပြီးတော့ဖြစ်လာခဲ့တယ်တာပေါ်လိုပဲအမိုးသမားနှစ်ယောက်ရှေ့စင်းနောက်ဆင့်ကိုတည်ဆောင်းသွားတယ်ဒီကောင်မှရွာတွေကလူတွေနဲ့ကလတ်သားတွေဝိုင်းမိတိုင်မင်းနဲ့ဒီကတန်းတော့မောင်ညိုကရွာသားတွေကိုအန္တရာယ်မပေးဘူးသူနဲ့ပတ်လာတဲ့ကျွဲဟန်ဆောင်လာတဲ့ချက်ကြီးကကန့်နှိမ့်တဲ့သူတွေကိုဖမ်းဆားနေခြင်းဖြစ်တယ်အေးမင်းတို့ကပေါလိုအင်းကကြက်နေပါမိတ်ဆွေတော့ဖွဲ့တာကိုကွာအကောင်လုံးတေမှာလာပြောကြပါလားတေလဲမိုက်တဲ့ကလေးတွေအဘဒါဆိုကျွန်တော်တို့တွေဘာလို့ရမလဲဘာလို့မရမလဲဆိုတော့ရွာတွေကလူကြီးတွေအကြံပေးတဲ့တိုင်ကလသားတွေပြည့်ကျိုးကိုစီဆွဲကြတယ်ညနေနေဝင်တာနဲ့မောင်ညိုကကြွေးကြီးစီပြီးတော့ရောက်လာတယ်မမီတို့ကထိုင်းရင်မတော့ပဲကျက်မောင်ညိုကိုထိုင်းနေတဲ့ကျက်တွေမိုးနေအောင်ဝိုင်းမိတိုက်တယ်။မိုးလာလာနဲ့မောင်ညိုနဲ့ကျွဲကြီးကိုပြေးရီလောင်ထားတဲ့တုတ်တွေနဲ့ကိုစီဝိုင်းမိရိုက်တယ်။မောင်ညိုနဲ့ကျွဲကြီးအသက်နှစ်ကြီးနဲ့အော်ရရာထမ်းမင်းနဲ့ရိတ်ထိုးသွားတယ်။မကြခင်မှာကော်လုံးကိုယ်တွေအဖြစ်ဖြစ်တင်းငန်သွားတယ်။ပြီးတော့ပုတ်တင်ညုံနှစ်ကောင်ဖြစ်သွားတယ်။ဟာကွာမီးဖုတ်လိုက်စမ်းကွာ။စားစားပြစ်မယ်ကွာ။သွေးစိုးတဲ့အမှုသမားနှစ်ယောက်ကပုတ်တင်ညုံနှစ်ကောင်ကိုမီးဖုတ်ပြီးစားတယ်။အချိန်မှာတရွာလုံးပေါလိုအင်းဘက်ကနေငုံကြီးတန်ကြားလိုက်ရတယ်။အိုးမောင်ညိုတို့ရွာတဲ့ကိုခဏခဏမတော်ပါနဲ့လို့အတက်နှမ်းမတဲ့ကြာကတော်တော့အခုတော့တရားပြီမလား။ဒီအောင်ကြီးတန်ကိုပေါလိုအင်းချက်ကောင်ကနေတုံးကတိတိကြားရတယ်။ပုတ်တညိုသားစားမိတဲ့လူနှစ်ယောက်ကတော့သွေးပုပ်အံမီနောက်နေမှာတိတ်ဆုံးသွားတယ်။ဒီအဖြစ်ရဲ့ဖြစ်ပြီးနောက်ပိုင်းမှာပေါလိုအင်းချက်ကောင်ကချက်တွေကကံပေါ့ရွာတဲ့ကိုနေမကြုံရတော့ပဲမောင်ညိုထိုင်းနေမိဖို့အမျိုးပြီးသွားတဲ့ငွေတွေကလည်းတိရွတ်တွေဖြစ်သွားတယ်ကျမတို့ဘဝင်ကျမတရက်တစီနနာဘဝအစရှိတဲ့မမင်ရတဲ့ဒူးဆန်းအောင်ဝယ်ကောင်းတဲ့ပရရောဂတာတွေကိုတွေ့ဘူးမြင်ဘူးတို့လည်းရှိသလိုမတွေ့ဘူးမမြင်ဘူးတို့လည်းဒူးနေတယ်ရှိတယ်တချို့တရက်၆ခံမှုတို့သူတို့ကတော့ပရရောဂတာတွေမိမိနေထိုင်ရပတ်ဝန်းကျင်နဲ့တခြားနေရာနှံ့ပြားမှာရှိတယ်ဆိုတာယုံကြည်ကြတယ်တချို့လူတွေကတော့အယုံကြည်မရှိရဘူး။ဒါကကိုယ့်ယူနယ်ကိုဆိုတော့ဘသူကမဆိုစိုးယုံကြည်ခံလို့မရသလိုမယုံမဲမနေပါနဲ့လို့လည်းကျမပြောချင်တယ်။အကြောင်းကတော့ကျမကိုယ်တိုင်လည်းတရေအချောက်ခံရဘူးလို့ပဲ။ဒါကြောင့်ကျမကတော့ကိုမမင်နိုင်တဲ့တရေတစ်စီပရလောကသားတွေရှိမယ်ဆိုတာယုံကြည်ထားတယ်။ဒါပေမဲ့အခုတခုပြောချင်တာကကျမကအညာသူဖြစ်လို့အညာနေရာတော်တော်များများမှာတရေအချောက်ခံရဖို့သူတွေတွေ့ဘူးလေ။သူတို့ကိုခြောက်တာကလည်းအမျိုးမျိုးခြောက်ပြကြတယ်။အเจ้าကကျမပြောချင်တာကတချို့လူတွေကိုညအချိန်မတော်ပြန်လာရင်လမ်းလေကောင်မှာခွေးနဲ့ကြီးတွေ့တာတို့တရေတစီကနွားရောင်ဖန်စီပြီးလမ်းပေါ်မှာအဖဲ့ပြေးတာမျိုးပြီးတော့စိတ်ကလေးဟန့်ဆောင်ပြီးတော့စိတ်ကြောင်းသားတွေကိုစားချင်နောက်ချင်တဲ့အတွက်စိတ်ကလေးရောင်ဖန်စီပြီးခြောက်တာတို့အစိမ့်တဲ့သူတွေကလည်းကိုလူဘွားကဘယ်လိုပုံမှန်စရနဲ့တေးခဲ့တယ်။အဲ့လိုတေးခဲ့တဲ့အတိုင်းခြောက်ပြတာမျိုးဒါမျိုးတွေကိုတွေ့ရတတ်တယ်ကျမလည်းတရေချောက်ခံရဘူးလေကျမတရေချောက်ခံရတော့ငါဆိုရင်တော့ပြောပြမယ်ဒီနေ့မှာကျမမေကပဲကန်အဆောင်ခိုင်းလို့တနေ့ကုန်တော်ထဲမှာကိုတယောက်တည်းသွားဆောင်တာဖြစ်ချင်တော့ကျမဆောင်တဲ့နေ့အရင်ရက်ကအဖိုးတူယောဂါကြီးတူနဲ့တိတ်ဆုံးသွားတယ်သူ့ရခင်နဲ့ကိုရခင်ကကြက်ရက်ကျမတို့ပဲကန်ကပေးနေကတိတ်အကြီးကြီးတော့မဟုတ်ဘူးပဲလေးပြတို့ခေါ်တဲ့ပဲပင်တွေလူတစ်ထိုင်စာအပင်လောက်ပဲရှိတာအဲ့တော့ကိုကရာခင်တစ်ခုလုံးကိုခြုံကြည့်ပြီးအခင်းလုံးမြင်ရတယ်။ကျမလည်းရာခင်ဆောင်ရင်လည်းပဲခင်လေးတဲ့ကိုရှောက်ပကြည့်တော့မောလာတာနဲ့ရာသီဥတုအပူချိန်ရောက်မယ်တဲတဲကိုဝင်ထိုင်နေ။ဒီချိန်မှာရုတ်တရက်ဆိုသလိုကြောက်စလိခဲတဲ့ပြုံးစားကြီး
ပြစ်ပေါက်တဲ့တနေပြောနေကြရတယ်ပထမတော့တောတော့တောလာလေးစားနောက်တွေထင်ပြီးဖတ်မကြည့်ဘူးနောက်တစ်ချိန်ကြောက်စလိခရီးထပ်ပြီးကြာလာပြန်နေဒီဒီခါတော့ကျမကိုစားနောက်တဲ့သူသိချင်တာနဲ့တဲတွေကအပြင်ကိုထွက်ကြည့်တယ်ထွက်လဲကြည့်ရောဟင်းကနေဖြစ်သွားတယ်အကြောင်းကတော့တဲအပြင်မှာဘယ်သူမှရှိမနေဘူးကျမလည်းကြောင်ပြီးရက်ကြည့်နေပြီးတော့သိမကြခင်မှာကြောက်စလိခရီးကဘယ်ကနေပြစ်လိုက်မှမသိဘူးကိုရှိကိုဖျောကနေဆိုထွက်ကြလာပြန်တယ်ဒီတော့မှကျမလည်းတဲရဲ၆ပြီဆိုတာရိပ်မိသွားပြီးကိုလည်းကြောက်လာပြီးတော့မလုံမလဲနဲ့ဘေးဘီတွေကိုရှောက်ကြည့်မိတယ်နောက်တော့ကိုဆောင်တဲ့ဘေကင်းအလက်တဲကချောင်းဆိုးတန်ရုတ်တရက်ထွက်ပေါ်လာတယ်။အဲ့လိုထွက်ပေါ်လာတော့ဘသူချောင်းဆိုးတာလဲဆိုတာသိချင်တယ်။ကိုဆောင်တဲ့ယာကင်းကလည်းတခင်လုံးမြင်နေရတော့လူဆိုရင်မြင်ရတယ်။ဘာကြောင့်လဲဆိုတော့ပဲပင်တိတိလေးတွေတခြားခင်းတွေကလူတွေစားချင်နောက်ချင်းဖြစ်ရမယ်။ဒါပေမဲ့လူမရှိပဲချောင်းဆိုးတန်ပဲကြားတာကတော့တတော်ကိုထူးဆန်းတယ်။မတွေးတော့မဆုံးသေးဘူး။နောက်ထပ်ချောင်းဟန်တာတစ်ခုထပ်ပေါ်ဖြစ်ပေါ်လာပြန်နေကျမအရန်ကိုကြောက်နေပြီကြောက်နေပါလေဆိုကမှချောင်းဆိုးတန်နောက်ထပ်တစ်ချိန်ထပ်ပြီးတော့ကျမတဲတဲကိုပြေဝင်ပြီးဖျားစားတယ်ထန်ရုံနေမိတယ်ချူရီပြန်ပြီးတော့ကြောက်ကလည်းကြောက်ဖိန်ကလည်းမငြိမ်ဘူးထားခြင်းတလို့ထားခြင်းတလို့ဖြစ်တယ်ပြေးခြင်းတလို့တဲတဲကိုဝန်ထမ်းလိုက်အပြင်ထွက်လိုက်နဲ့အိမ်ကိုပြန်မို့ခြေလမ်းပြင်နေအမေကမနဲ့ရာခင်းစောင့်ငန်းကလေးကစောစောပြန်မလာရင်နဲ့နေလုံးကြီးတောင်ပေါ်မေးတယ်မှာပြန်လာခဲဆိုပြီးပြောထားတာစောစောပြန်သွားရင်လေဟိုချမ်းပြားနဲ့ရိုက်ခိုင်းအောင်မယ်ကျမလည်းအိမ်မပြန်ရဘူးအခုမှဟိုစကပုံလုံးဖြစ်နေပြီခွေးနေရမရဆိုတာလေအိမ်လည်းမပြန်ရရာခင်းဆောင်ရမှာလေတရေအချောက်ခံနေရလို့စက်မနေရပဲတယောက်တည်းကိုဖြားများနေတာညနေမှပြန်ရမှာမထိုးဘူးဆိုပြီးတော့ညနေမရောက်မချင်းတဲတဲမှာပဲဖြားစားရပြနေကြတယ်ဒီတေးကကြတော့ကျမကိုအတန်ပေးချောက်တာရုပ်ပြမှချက်ဘူးကျမကဒီလိုတရေအချောက်ခံရဘူးလေတကယ်တော့တည့်ရဲတစီဆိုတာတကယ်ရှိတယ်။ယုံနာမယုံနာသူတို့ပိုင်းကိုကတော့အချောက်ခံရတာကိုလည်းပြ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 ။အဝေးပြေးလမ်းမတွေမှာခီးသွားတွေမကြခဏအက်ဆစ်ဒင့်ဖြစ်ကြတယ်။ဒီလိုမျက်မျက်ရရအက်ဆစ်ဒင့်ဖြစ်ရခြင်းကတစီတည့်ရဲတွေနှောက်ရမှုတွေကြောင့်ဖြစ်ရခြင်းဖြစ်ပြီးအထွေဖြင့်ဒေတာချင်းတူတာတော့အစိမ့်တဲ့တည့်ရဲတွေကပို့ပြီးတော့အစွမ်းထက်ကြတယ်။အစိမ့်တဲ့တည့်ရဲတွေကိုမဲသားကျွေးပြီးတော့အောက်လန်းဆရာတွေကခေါ်ယူပြီးမွေးမြူကြတယ်ကိုမကြည်နေတဲ့သူကိုတောင်းဝန်ပေးတက်ခိုင်းမှာကတက်ခိုင်းလို့ရတယ်ဒုက္ခပေးခြင်းနဲ့ဒုက္ခပေးလို့ရတယ်အောင်မြင်ရင်တော့မဲသားကျွရတယ်အမဲသားမကျွနိုင်တော့သူတို့ကိုပြန်ပြီးတော့တက်ပစ်တက်ကြတယ်နေ့တန်ကြနေ့ချုပ်အစိမ့်တရေတွေကတခြားအစွမ်းမရှိတဲ့တရေတွေကိုခိုင်းပြီးတော့စားလို့ရတယ်ကျမကိုပြောပြမယ်မြို့နယ်တစ်ခုမှာအမှန်တကယ်ဖြစ်သွားတဲ့ဖြစ်ရလေးကတော့ရှင်ဘီနေလက်တက်ကလေးကဒီနေ့ထိညစဉ်တောင်းကြနေတဲ့နှစ်တန်ကြာနှစ်ချုပ်ကလမကြီးကလာသမျှလူတိုင်းကို၆လက်နေရလို့သတင်းတွေထွက်ပေါ်လာတယ်။အဲ့ဒီကလမကြီးတဲ့ရင်ကရွာနေ၆ဆက်မှာအရန်ကိုနာမည်ကြီးနေပြီးဒီကလမကြီးကညစဉ်ညတိုင်းလမ်းမပေါ်မှာရှိနေပြီးကျောင်းမဖွဲ့ကောင်းတဲ့ခွေးဦးတန်ကြီးတွေထွက်ပေါ်လာတယ်လို့ဆိုရယ်။နားထဲမှာစက်သိန်းထောက်ဝယ်ကြားနေရတာအစိုးဆုံးကကလမနဲ့တရေတပတ်မကြီးကဒီလမ်းမကြီးပေါ်မှာတွားလာလှုပ်ရှားနေကြင်ရွာသူရွာသားတွေဖြတ်တန်းသွားပါကကြီးမားတဲ့ခနာကိုရှိတဲ့တရေတပတ်မကြီးကလမ်းမဖယ်ဝေးနဲ့ရက်နေတဲဒီလိုလုံးနေရင်လေဖျားစားတဲ့ရွက်ပတ်တယ်တရေမကြီးကမဖယ်ဝေးပါတချို့စိတ်မရှိပဲညဉ့်ညမ်းစွာဆဲဆုပ်ကြတဲ့ခါမှာတော့လမ်းဖယ်ပြီးတယ်လို့ဆိုရယ်ကလမကြီးကညစဉ်ညတိုင်းလမ်းဘော့ကိုဖြတ်သွားဖြတ်လာလှုပ်ပါကခွေးတအုပ်ကဆွဆွငင်နေဦးလာကြောင့်လူတွေကကြောက်လန့်မိဘုံကြီးတွေပင်တရားနာပေးရွတ်တယ်ဒါပေမဲ့ကလမကြီးကကုသိုလ်ရေးရနေရှိရင်အကုသိုလ်ကရမ်းများနေပြီးကုသိုလ်ကနေပါတာကြောင့်မကျွတ်လို့ဘူးဘုံဘုံတစ်ပါးကိုအိမ်မက်မှာလာရောက်ပြတ်ပါတော့တယ်အဲ့နောက်တပတ်မကြီးပိုင်းနဲ့လမ်းမော်လေချောင်းရေတဖွဲကနိုင်ငံဆောက်ဖို့ပယံဖွဲတွေရောက်လာပြီးကြောက်သေးတွေပုံပြီးညပိုင်းမှာအဲ့လမ်းမမရှိပဲကြောက်ပုံပြီးမှအဖွဲလိုက်ရက်သေးစားတောက်စားမုံမုံနဲ့ဆဲကြတယ်နောက်နေ့မှာတော့ပယံသမားတအုပ်ဆိုင်ကစီးနေတော့ကားတိုက်မှုဖြစ်ပြီးတော့တိတ်ဆုံးသွားတယ်။ပယံသမားတွေတိတ်ဆုံးတဲ့ကိစ္စနဲ့ပတ်သက်ပြီးပယံခေါင်းဆောင်ကပယံလူလူသုံးတိတ်ဆုံးသွားတဲ့ကြောင်းအရန်ကဝမ်းနေပြီးစိတ်မကောင်းဖြစ်နေတာ။ပယံခေါင်းဆောင်ကအဲ့ဒီတွေ့နေမကြခင်အိပ်ပျော်သွားတယ်။ဆရာဆရာဟေး
တရရောက်ငါ့ကိုခေါ်နေပါလားဘယ်ကခေါ်တာလဲပယံဆရာနားထဲမှာခေါ်တန်းကြလို့အတန်ရှင်ကိုရှာကြည့်တော့လုံခဲ့တဲ့ဘက်ကမှကားထိုက်တည်ဆောင်းသွားတဲ့ပယံလုံသမား၃ယောက်မျက်နှာငယ်လေးနဲ့ပယံဆရာကိုခေါ်နေခြင်းဖြစ်တယ်ဟေးမင်းတို့၃ယောက်မျက်နှာကလည်းမကောင်းပါလားငါတို့တွေစွန့်တော့တာအမျှမရဘူးလားသားတို့ရောမခေါ်ဘူးလားဆရာကျွန်တော်တို့သားတို့ခေါ်လို့မရဘူးဆရာကလမတရေတပတ်မှကြီးတယောက်ကျွန်တော်တို့နိုင်ငံဆောက်တဲ့နေရာရဲ့ကြောက်ပုံထားတဲ့နေရာရဲ့ကသူ့ပိုင်းနဲ့လမ်းဖြစ်နေရဆရာကျွန်တော်တို့ကသူ့ပိုင်းနဲ့လမ်းပေါ်မှာအရက်သေးစားတောက်စားပြီးမိုးယူပြီးဆဲလို့ကားထိုက်တဲ့အောင်လုပ်တာပြီးတော့ကျွန်တော်တို့ကိုတပတ်မှကြီးကသူ့နားမှာတရေဖြစ်နေဖို့ပါခေါ်ထားတယ်ဆရာဆရာကျွန်တော်တို့ကိုကူညီပါအောင်ဗျာကျွန်တော်သွားတော့မယ်ဆရာဟင်ငါအိမ်မက်မှတ်နေတာပါလားအိမ်မက်ကလမ်းလို့တော့အိမ်မက်ထဲမှာသူတို့ပြောတော့တာတကယ်ပဲလားဒီလိုတွေ့နေပြန်အိမ်မရတော့ပဲတွေ့ပြီးတော့မိုးလင်းလာတယ်။အင်းအိမ်မထဲကပယံလုံသမား၃ယောက်ပြောတယ်လို့ဆိုငါဆေးဆရာအိမ်ပြစ်မိကြိုးချောင်းပြောပြပြီးတော့အကူကြီးတောင်းမှရမယ်။ဆေးဆရာကလည်းတိတ်ဝဲဝဲရှာစရာမလိုကျွန်တော်တို့လိုင်းငန်းစောက်နေတဲ့နေရာမှာဆေးဆရာကိုရှာဖွေခဲ့တယ်။ဆရာကြွပါဗျာ။အင်းဆေးကူးဖို့ဆိုရင်တော့လက်ပြာလှသူတယောက်ရှာပြီးမှရမယ်မောင်ရင်ခမမြန်လေးရှာတိတ်အရေးကြီးတယ်ဟုတ်ကဲ့ပါဆရာကျွန်တော်ရအောင်ရှာခဲ့ပေးပါမယ်ဒီလိုနဲ့ဆရာပြောတဲ့လိပ်ပါလှသူမိန်းကလေးရလာတယ်ဆရာလိလာသမီးလားဖះကိုဥတိုက်လိပ်ပါလှသူမိန်းကလေးကဖះကိုဥတိုက်ပြီးတော့ဆေးဆရာကစတင်မိကူတာတယ်ကဲလိုင်းငန်းဆောက်တုံးကနှောက်ရနေတဲ့တရေမကြီးအခုချက်ချင်းရှေးမကိုရောက်လာပါမိန်းပေးပြီးမကြခင်မိန်းကလေးခန္ဓာကိုတုံ့ပြန်လာပြီးတော့တပတ်မကြီးကစတဲ့ပြောလာတယ်အခုကူးသားနေရဲ့ဆေးဆရာကျမသိတယ်ဖေရတကထလန်းဆရာဖြစ်တယ်ဆိုပေမဲ့ကျမတခုပြောချင်တယ်ပယံ၃ယောက်ကိုတီအောင်ကျမလှုပ်လိုက်တာပယံသမားတွေခေါင်းမှုချင်းအလုံးမှကြံ့ကြချင်းအစမပြေချင်းဖြစ်တဲ့အရာတွေကအားလုံးကျမကိုယ်တိုင်လှုပ်တာအခုဆောက်တဲ့နေရာကလမ်းနေရာပိတ်နေတာတဲကြောက်တွေပုံနေပြီးတော့အရက်တေစာတောက်ကြစားကြငင်းငင်းနာတွေပြောကြဆိုကြလို့လောက်တာအစဉ်ပြေချင်းရင်တော့အမေသားဆက်ပြေးတာကြွေးပါတပတ်မကြီးကအဲ့လိုပြောတော့ဆေးစရာကပယံစရာဘက်ကိုလှည့်ပြီးမေးတယ်ကင်မောင်ကြီးပြောပါဦးဟောဒီတပတ်မကြီးတောင်းတာလက်ခံရလားဆက်ပြေးတာများတယ်ငါပြေးတာကြွေးမယ်အဲ့လိုပြောပြီးပါဆရာကဲဒီကမောင်ကြီးပြောတာကြားတဲ့အတိုင်းငါပြေးတာဆိုရတယ်မလားရတယ်ကျေနပ်တယ်တပတ်မကြီးနဲ့ဒီလောက်နဲ့အစဉ်ပြေးသွားတယ်ညခေါ်နိုင်ကြတော့စားလို့တဲ့နေရာမှာလက်ပတ်မင်းအိုကြီးတပင်ရှိတယ်။အဲ့နေရာသွားပြီးတော့ငပြောပက်တွေခင်းအမေသားတွေတင်ကြွေးရခဏချင်းမှပျောက်သွားတယ်။ဒီလိုလုပ်တာအလုံးပစ္စည်းသွားတော့လုပ်ငန်းတွေလည်းအဆင်ပြေချုံးဝင်ကြတယ်။ဘာအနှောက်ရှက်မှထပ်မဖြစ်တော့ဘူး။တပတ်မကြီးကဒီနေ့တဝိုက်တရေလောကမှာအကြီးဆုံးဖြစ်ပြီးတော့ဖုန်ကြီးပရရွတ်နဲ့လည်းနှိမ်လို့မရဘူး။တာမန်ကုတုလောင်းနဲ့မရဘူး။အာကုတုတွေများတော့နာကြမကျွတ်လွတ်နိုင်သေးဘူး။တပတ်မကြီးကသူ့လိုချင်တဲ့ကုတုနဲ့ချင်းရောက်လာခဲ့တော့ဆေးဆရာကလာရောက်ပြီးတောင်းခံမှပဲဆိုပြီးပြောသွားတယ်။နောက်ထပ်၃လကြာပြီးတဲ့နောက်ဆေးဆရာကတခြားမျိုးကမိသားစုတစုကိုဘယောကကိုဖို့လာခေါ်တာနဲ့ဆေးဆရာလည်းတခြားမျိုးကိုလိုက်သွားတယ်။ဖြစ်စဉ်ကပန်းဆိုင်ကျင်စတော်ဘယ်ရီဆိုက်ရှင်တွေကြောင့်ကြီးပွားချမ်းသာလာကတိုက်ဆောက်နိုင်တဲ့တခြေနဲ့တခုကိုရောက်လာတော့မနာလူသူတွေကအောက်လန်းနဲ့တညိုင်းမီကနေဘလူးသုံးကောင်ကိုခေါ်ပြီးတော့တိုက်ထားတယ်ထားကြောင့်လေစေးဝါးတွေပြန်နာမကျန်းဖြစ်ပြီးဘလူးသုံးကောင်က73နှစ်သာရှိသေးတဲ့မင်းကလေးထံဝင်ရောက်ပုတ်ကပ်ပြီးတောင်းချမ်းတယ်ဒီလိုတောင်းချမ်းတော့ဆေးဆရာကိုခေါ်ယူပြီးတော့ကုသခိုင်းတယ်ဆရာကြွပါရှင်ကျမတို့အိမ်မှာဖြစ်တဲ့ကြောက်ဆရာကောင်းတဲ့အောက်လန်းပြူစားထားသူကိုဖော်တော့ကုသပေးပါအားကိုပါတယ်ကုသမှုအောင်မြင်မယ်လို့လေကျမယုံကြည်တယ်ဆရာကဲဆရာရောက်လာပြီဘာမှစိတ်မပူနဲ့ဆရာအားလုံးဆင်ပြေအောင်လုပ်ပေးမယ်ပြောပြီးတော့လူတွေဝင်စီးနေတဲ့မင်းကလေးဘက်ကိုလှည့်ကားအခြေအနေကြည့်ပြီးတော့အမဘုံမင်းကောင်နဲ့အထက်ဆရာတွေကိုတန်တဲပြီးတော့စတင်ဆေးကုတယ်ဒီမင်းကလေးကိုယ်ထဲမှာဝင်စီးနေတဲ့ပုံကိုယ်လေးဘာကြောင့်ဒီအိမ်မှာလာပြီးတော့နှောက်ရှက်တာလဲမင်းတို့ကိုဘယ်သူခိုင်းတာလဲမှန်မှန်ဖြေဟုတ်ကျွန်တော်တို့ကဘလူးတွေပါအောက်လန်းဆရာတင်ញိုင်းကနေခေါ်လာပြီးတော့ဟောဒီအိမ်မှာလာရောက်မြှောက်နှံထားတာပြီးတော့သူတို့စီးဝါးပြအောင်လောက်ခိုင်းတာလေကျွန်တော်တို့လည်းဆင်းရဲဒုက္ခရောက်နေပါတယ်ဆရာကိုကြီးပေးပါဒီလိုချိန်မှာဝင်ရောက်ပုတ်ကတ်နေတဲ့မင်းကလေးကလည်းလုံးနေပြိုးလာပြီးတော့က
ကြောက်စရာကောင်းတဲ့အတွေ့ကိုပြောင်းလဲသွားတယ်။ကောင်းပြီ။မင်းတို့အတွက်ကောင်းမကူတို့စရာလောက်ပြီမင်း။မင်းတို့တွေတာတို့ခေါ်ကြ။အမျှဝေကြ။ဒီလိုပြောတော့ဖြောင်းဖြောင်းဆိုပြီးတော့အာရပါရလက်ကုတ်တီးသွား။လွှင့်ရှင်သွားကြတယ်။ဆရာကဒီ15ရက်တွေမှာငွေ9သိန်းဝင်လိမ့်မယ်။တသိန်းကိုမျိုးနယ်တကူကကံကြီးမှဖျားတမန်ရောင်ဆောက်တဲ့နေရာမှာလုပေးပါ။ချက်6သိန်းကိုတော့ကံကြီးမှဖျားမှတန်ခါတွေကိုတန်ဒီကရည်ဆိုပြီးစွမ်းတင်ကထိပနဲ့ရက်အစရှိတာတွေလူဒါနာပြုတ်ပေးဖို့ဘလူးသုံးကောင်ကတောင်းဆိုခဲ့တယ်။ဒီလိုတောင်းဆိုတော့ဆေးဆရာပါဝင်ဝေဘိုးခံရသူမိသားစုကလည်းစုပေါင်းပြီးတော့ဘလူးသုံးကောင်နဲ့32ပုံသားတွေကိုအကျွတ်လုကုသဌာနတွေလုပ်ပေးခဲ့တယ်။အကျွတ်လုပွဲမလုပ်ခင်တည်းကမှာဆေးဆရာအင်ရှိမှခွေးတွေဆွဲငစားအိုးပြီးလက်ပြလာမျိုးတပည့်ထံဝင်ရောက်ပုတ်ကပ်ပြီးတော့ဆေးဆရာနာမည်ကိုခေါ်ပြီးသူ့အစီတစ်ဖက်ဖက်လာခဲ့ဖို့ပြောတယ်ဒီလိုပြောတော့ဝင်ဘူးခင်ရတို့မိန်ကလေးတူဆေးဆရာအင်ကိုပြေးလာကဆေးဆရာရှိလာဗျဆေးဆရာရှိတယ်ဘယ်သူလဲဆေးဆရာကခွေးဥတန်ကြလို့ထွက်ကြည့်နေတော့ပြီးတယောက်တည်းနဲ့ဥအောင်ကလာရောက်ခေါ်ဆိုခြင်းဖြစ်တယ်ဆေးဆရာလည်းဝင်ဘူးသူမျိုးတပည့်စီသွားပြီးတော့မင်းမြန်နေကဲဒီမိန်ကလေးကိုတည်းကိုနှောက်ရနေတာဘယ်သူလဲကျုပ်နာမည်ခေါ်နေတာဘာအတွက်လဲဘာအများအကူညီလို့လဲကိုကြီးနေနာကိုပြောပါဟုတ်ကဲ့ဆရာကျမဟိုတလောကဆရာကကျမတခုကိုပြောဘူးလေကျမလိုချင်တဲ့ချိန်လိုချင်တဲ့ကုသိုလ်သဘောကျရင်ရမယ်ဆို။ဩကလဲမတရေမကြီးမလားအခုခမင်းနဲ့ထိုက်တယ်နဲ့အလူတွေ့ပြီလားကျုပ်ကိုပြောပြပါ။ဟုတ်ကဲ့ဆရာအခုအလှူဒနာပြုလုပ်မယ့်နေရာကံကြီးမဖရမှာအကျုပ်လို့ကုသိုလ်ဒနာပြုဝဲကြရင်ကျမလာခဲ့ပါမယ်။ကျမနိုင်ငံမယ်ကိုလည်းခေါ်ပေးပါ။ကောက်ပါပြီ။ကျုပ်ခမင်းရဲ့နာမည်ကိုခေါ်ပြီးဖိတ်လိုက်ပါမယ်။ဆေးဆရာဒီလိုကိုကြီးမပြောတော့တပတ်မကြီးဝင်ဘူးသူကိုတွေကနေထွက်သွားတယ်။ပြီးရင်တော့ကံကြီးမဖေရမှာကုတော်ပြုအကျွတ်လုပ်ပွဲလုပ်တော့ဘလူးသုံးကောင်နဲ့ကလမတပတ်ကြီးလေးဦးမင်းကလေးတန်ဝင်ရောက်ပုတ်ကပ်ပြီးတော့တာတို့ခေါ်ပြီးတွတ်တန်းဝင်သွားတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီ။နားထောင်သမီးဆွေများလည်းကိုစိတ်နှပြကျမ်းမှကျမ်းသာတော်မူကြပါစေခင်ဗျာ။